ကျင်းပြဖို့ဥဒိနယ်လို့ထင်တယ်အခုဒီနေ့ကျွန်တော်တို့ဆွဲတဲ့တတိယမြောက်ရုံချင်းကဆရာလွန်ခဲ့တဲ့ဆန္ဒလအဲဆန္ဒလဘိုင်းတုံးကဥဒိုဆန္ဒလဘိုင်းတတိဖို့လွန်ခဲ့တဲ့ဆန္ဒလတတိတော့ကျွန်တော်အိလရှိရနေမှာကျွန်တော်တို့သိဝင်းတို့လက်သမားသမားကောင်းဆောင်တွေဟာဒီအော့ပဇင်းတော်ဆိုတဲ့ရွာလေးရွာကြီးနေကန်ပဲရွှေလောင်းရဲ့ရွှေလောင်းဘုံပါလေနော်ဟုတ်ကဲ့တောင်ကြီးဘုရားကံပါလေ ပါလေဟုတ်ပါလေတော့ခေါင်းကြီးရောက်ခေါင်းကြီးလည်းရောက်ပါလေအောက်ပဇင်းတော်ဆိုတဲ့ရွာလေးမှာကျွန်တော်တို့သွားပြီးကြေးရပူပြိုးရွတ်ကျွန်တော်သွားတာကစာကြီးတိုင်းဆောက်ရန်အကြောင်းလေးပြည့်စုံဖို့အတူရှာရန်နောက်တစ်ခါလက်သမားတစ်ခါဖွဲ့စည်းရန်လည်းရေးတုံးနဲ့လူနဲ့ရန်ဆိုပြီးကျွန်တော်တို့သွားတယ်တစ်ဖက်တည်းမှာကွန်ပျူတာသင်တန်းတွေဆိုပြီးတော့ကြေးရွာလူငယ်တွေကျွန်တော်သွားရောက်ဟောပြောစီရုံန
လက်ရှိအစိုးရသည်လုံဆောင်နေတဲ့ပြည်ပြည်ပြောင်းလဲလုပ်ငန်းစဉ်တွေထဲမှာတရားဥပဒေစိုးမိုးမှုနဲ့မလွတ်အလားအတ်တဲ့ဥပဒေပုံမှန်တွေပယ်ဖျက်ပြင်ဆင်မှုကြိုးစားနေတဲ့အချိန်မှာဒီပုံမှန်ဆက်ရှိဆိုတာဟာကျွန်တော်နိုင်ငံလုံးရဲ့ပြည်သူလူထုတွေအပေါ်မှာချင်းချောက်ခေါက်လန့်ပြီးကြီးမားမားဖြစ်နေစေဥပဒေကိုလက်ခံပြုထားတဲ့ဥပဒေကိုဒီလိုလုံးချမှတ်ဖို့ကျန်းစားအတွက်လက်နက်တစ်ခုဖြစ်လို့လို့တုံးချလာဒီမှာရောက်လို့ကျေးရွာလူလူကိုစကားပြောဖို့အရေးဘယ်သူ့ကိုဖွင့်ဆောင်မှုလိုမလဲဟုတ်လားခွင့်ပြုမှစကားပြောခွင့်ရမယ်ဆိုကျွန်တော်တို့ကလူလားဗာကျွန်းလားဟုတ်လားကျွန်မှကျွန်တော်တို့ကလူတကာကိုခွင့်ပြုချက်လိုက်တော့အောင်လူလူချင်းစကားပြောဖို့အရေးဟုတ်လားအင်စီတယောက်ကသူ့အိမ်မှာလာတဲ့ဧည့်သည်ကိုစကားပြောဖို့အင်ရှင်ဖွင့်ဆောင်ရကျွန်တော်တို့ကျွန်းလားလွတ်လပ်တော်လူလားကျွန်တော်တို့ကျွန်းလားလွတ်လပ်တဲ့လူလားလွတ်လပ်တော်လွတ်လပ်တဲ့လူကကိုယ်လူလူချင်းစကားပြောဘယ်သူ့ခွင့်ဆောင်မှုလိုလဲမလိုပါဘူးအေးအဲ့တော့ချုပ်ချယ်ဒီပုံမှာအော်ဒီပုံမှာကိုပြုတ်ကြလိုက်ဒီကျွန်တော်ဆက်လို့ရအောင်ဟုတ်ပါအခုဆိုရင်ကံကောင်းစွာလို့ပဲပြောမလားညှော်လင်းချက်ရောင်ကြီးတန်းလာတယ်လို့ပဲပြောမလားမနေ့တော့တော့ဒီပုံမှာ78ဆိုတာနဲ့ထောင်သွင်းကျင်းကြခံထားရတဲ့ဒီအယောက်40ကျော်အောင်ရလွတ်လာတယ်နော်ကျင်းချခံလိုက်တာလူငယ်တွေဘတ်နှစ်ပတ်လောက်ကောင်းတယ်ဒီတော်ရဲ့ပြုတ်ရပိုင်းမရှိဘူးသူအတိတ်ကပြန်လွတ်ပြီးဟောကျွန်တော်က30ကြီးရမှာတရားဥပဒေကစီရင်ဆုံးနေရတစ်မျိုးတရားစွဲသူကတစ်ဖုံထောင်ချတာတစ်ဖွဲ့ပြန်လွတ်တာတယောက်ကျွန်တော်တို့မှာအဖေပြောက်အဖေပြောက်เนาะအဲ့တော့အဖေစစ်စစ်ပေါ်လာအောင်ကျွန်တော်တို့ကစစ်မှန်တဲ့တရားဥပဒေစိုးမိုးဖြစ်အောင်ကျွန်တော်ကြိုးစားအဲ့တော့လူထုအားလို့တယ်တန်ဃာတို့ပြည်သူလူထုအားလုံးသောပေါင်းစည်းညီညွတ်ရေးအင်အားနဲ့စစ်မှန်မျှတတဲ့ဥပဒေတွေပေါ်ထွက်လာအောင်ကျွန်တော်ကြိုးပမ်းမှုလို့အဲ့တော့ရန်ကုန်မှာကျွန်တော်တို့ကပုံမှန်78အပါအဝင်မတရားသောဥပဒေအချက်လက်တွေကိုပယ်ဖျက်ဖို့ပြင်ဆင်ဖို့တောင်းဆိုတဲ့လူထုလှုပ်ရှားမှုကမ်ပိန်းတွေကျွန်တော်လုပ်တယ်ဖွဲ့စည်းတွေဖွဲ့ထားတယ်ပြောအစိုးရကိုလည်းယဉ်ကျေးသောနူးညံ့သောလှုပ်ပြီးတောင်းဆိုတဲ့နည်းနဲ့ကျွန်တော်တို့သွားနေရခင်ခင်ခင်ခစ်တွေတုန်းကလို့လမ်းပေါ်ထွက်ပြီးတော့သူတို့ဟောရင်အကြမ်းဖက်တာမျိုးကျွန်တော်တို့တတ်နိုင်သေးမလုပ်ဘူးတတ်နိုင်တဲ့ရွေးလို့ကျွန်တော်ပြောထားတယ်မလုပ်ဘူးအေးအေးဆေးဆေးတောင်းဆိုလို့အစိုးရဘက်ကလူထုအတန်လွတ်တော်နာခံဆိုပြီးလွတ်တော်တွေကဒီပြင်းစီပြောင်းလဲပေးလိုက်ရင်ကျွန်တော်တို့အရေးတက်နေလက်မဟုတ်ဘူးဒီလုံးကမဟုတ်ဘူးပြည်သူလူထုကဒါလိုချင်ပါတယ်ဟာလိုအပ်နေပါတယ်သမ္မတကြီးနဲ့တကွာအစိုးရမင်းများတာဝန်ရှိသူများကျွန်တော်တို့ပြည်သူ့နဲ့ညာသားပြည်သူတောင်းလဲပေးပါဆိုတာကိုကျွန်တော်တို့လက်မကြည့်ရင်ကျွန်တော်လမ်းပေါ်ထွက်သေးဆိုရပါမယ်เนาะပြည်သူဆိုတာအခုချိန်မှာခေပြောင်းစနေပြောင်းချိန်မှာမှတွန်းအားတွေအဟုန်နေနဲ့လှုပ်ရှားလှုပ်ဆောင်မလုပ်မလုပ်လိုက်ဘူးဆိုလို့ရှိရင်နောက်လာမယ့်သားစီမျိုးဆက်လက်ထက်ကျွန်တော်တို့ကိုဆဲလိမ့်မယ်ဒီအဖိုးတွေဒီအမားတွေဒီဘေးတွေဒီဘိုးတွေတို့အသုံးမကျခဲ့လို့ငါတို့ခေတ်ထိတိုက်ပွဲဆက်ဝင်နေရတယ်ဆိုကျွန်တော်တို့ချက်ခံကြလားလက်ခံရအောင်ကျွန်တော်လက်ထပ်မှာပဲခစ်စနစ်ကောင်းတခုအပြီးဆောက်သွားပြီမကောင်းဘူးလားကောင်းပါဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ကြိုးစားမယ်เนาะအဲ့တော့အစိုးရဖက်ထက်တာဝန်ထမ်းဆောင်နေတဲ့လူတွေထက်ကလည်းပြည်သူဘက်တော်သားတွေရှိမယ်ဆိုတော့ကျွန်တော်တို့ယုံကြည်တယ်ယုံလားယုံပါဘူးပြည်သူလူထုအကျိုးကိုရှေ့ရှုထမ်းဆောင်ခြင်းနဲ့လူတွေတရားဥပဒေစိုးမိုးမှုအတွက်ကိုမှန်ကန်မျှတတဲ့ဇာတိတနဲ့ပူးပေါင်းဆောင်ရွက်ခြင်းနဲ့ဝန်ထမ်းတွေဒီလူတွေအားကိုယူပြီးတော့ကျွန်တော်တို့ဟာတရားစီရင်မှန်တမ်းကြီးပြုပြင်ပြောင်းလဲကောင်းမွန်တိုးတက်လာဖို့လက်ရှိဖြစ်တည်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပါအချိုးအချက်များပြည်ရေးစီရေးလုံးဝအစားထိုးရေးစတဲ့ပြည်ပကပြဿနာတွေမှာနိုင်ငံအနာဂတ်နဲ့ရိုးစက်တည်တည်အနာဂတ်အတွက်ကောင်းမွန်တဲ့စီမံဖန်တီးမှုတွေပေါ်ပေါက်လာဖို့ကျွန်တော်တို့တွန်းအားတွေပေးဖို့ကျွန်တော်ကတာဝန်တွေရှိပါတယ်။နောက်အခုဒီလိုတို့ကျွန်တော်တို့ပုံမှန် session နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုလိုတရားစွဲဆိုခံရတဲ့ကိစ္စကိုနေနေရရကနေပြီးတော့ဓနုဖြူညောင်တို့ဘွားခမပန်းတနော်ပြာဝတီဖြာပုံကတော့ပါတယ်လို့ဆိုပါတယ်အဝေးရက်လာပြီးတော့အားပေးတဲ့ကျွန်တော်တို့တောင်သူလယ်သမားမိတ်ဆွေများကိုကျေးဇူးတင်တယ်ဒါအခုကဒုတိယတစ်ချိန်ပဲရှိသေးတယ်။တေချာတာကတော့တရားမှုနဲ့မတရားမှုလွန်ဆွဲနေတဲ့ပွဲကြီးမှာတရားတဲ့ဘက်ကနေခင်ဗျားတို့အားလုံးဝင်ရက်နေတဲ့အတွက်ကြောင့်ခလဲကဆုံးမကြီးဟာ
တရားမြတ်တမ်းမှုဘက်ကိုခြေချနေပြီဆိုအလုံးလက်ခံလားခံပါတယ်ဟုတ်ပြီအဲ့ဒါဆိုလုံးဝပန်းနိုင်ပြီရအောင်ကျွန်တော်တို့တက်ညီလက်ညီဆက်ဆွဲရမယ်ပြေကြတော့ဟိုဘက်ကဆွဲနေတဲ့အခွဲကိုကြည့်လိုက်ချီနဲ့ပျော့ခွေတာခွေရန်ဖြစ်နေတယ်ဆိုအလုံးမြင်တယ်မဟုတ်လားမြင်ပါတယ်ဟိုဘက်ကလူအင်အားတွေကိုလည်းကျွန်တော်တို့ဖက်ဆွဲလုပ်လိုက်ချင်းဟိုဘက်ကတယောက်မှမရှိတော့အလိုလျောက်ပန်းနိုင်မရောက်ဘူးလားရပါတယ်အဲ့တော့ကျွန်တော်တို့တွေဟာအပြိုင်ဆွဲနေမယ်ဆိုဟိုဘက်ကဆန့်ကျင်ပဲဖြစ်နေတဲ့သူတွေဒီဘက်ပြောင်းအောင်ကျွန်တော်ဝိုင်းဆွဲဆောင်စီယုံရတာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အားလုံးလိုလားတဲ့ငြိမ်းချမ်းသောညညွတ်သောတိုးတက်သောအနာဂတ်တွေကျွန်တော်ပိုင်ဆိုင်ရရှိပါလိမ့်မယ်အခုပဲရဲတပ်ဖွဲ့ကပြောတယ်ကျွန်တော်တို့ကိုလွန်ခဲ့တဲ့6လ9လလောက်ကပဲဖြစ်မယ်ဦးဆန်းစင်ကိုထောက်ခံတာဘယ်နှလားပိုင်းလဲတလားပိုင်းဒါဆိုလွန်ခဲ့တဲ့17လအဲ့ဒီကိစ္စကိုလည်းအမှု6ဖွင့်တယ်လို့ဆိုတယ်ဒါတော့ဥပဒေတီစဲဆိုတဲ့ဥပဒေကကျွန်တော်တို့မှာညီဆွန်းလာပါဗျာအဲ့ဥပဒေမျှတခြင်းမမျှတခြင်းဆိုတာတော့ကျွန်တော်တို့အခုဝေဖန်ဆန်းစစ်နေကြတဲ့အတိုင်းမမျှတော့ဆိုတော့ပေါ်လင်မီတာတို့မဲ့ဒီဥပဒေမဖြတ်သေးမဖြတ်ရသေးခင်စက်ကြတော့ဥပဒေဆိုတဲ့ဆက်ဆိုင်ပတ်သက်နေတဲ့ကျွန်တော်တို့အစွဲခံရမှာဒါမဲ့တရားဥပဒေကမတရားဘူးဆိုတာသိပေမဲ့ဆွဲဆိုခံတော့ကျွန်တော်တို့ရှောင်လဲသွားကြအကြောင်းတော့မရှိဘူးတရားမျှတတဲ့ဒီဥပဒေဖြစ်လာအောင်ကျွန်တော်တို့ရင်ဆိုင်ရင်းနဲ့ရှင်းပြရင်းနဲ့ပြောင်းလဲနိုင်တဲ့ဒီကျွန်တော်ဆက်လုပ်ရမှာဟုတ်ပြီနော်ဒါမှကျွန်တော်တို့ကဒီကခစ်တခစ်ကတမိုင်းပေးလာတဲ့တောင်းကိုခြေပင်တော်ထမ်းဆောင်တဲ့တမိုင်းတောင်းကိုခြေပင်လူသားဖြစ်လိမ့်မယ်နော်အဲ့တော့ကျွန်တော်ဆက်လက်ပြီးတော့ရင်ဆိုင်မယ်ပြည်သူလူထုရဲ့အားနဲ့ကျွန်တော်တို့သွားမယ်လက်ရှိလုံလဆကျေးလက်ဖွံ့ဖြိုးရေးအလုပ်တွေဒေသဖွံ့ဖြိုးရေးအလုပ်တွေတောင်သူလက်သမားတို့ရဲ့ခန်းကဏ္ဍကြီးပါကျယ်ပြန့်ခိုင်မာပို့တက်ဖို့အလုပ်တွေဒါတွေကျွန်တော်တို့အားလုံးဆက်သွဲလက်သွဲချိတ်ဆက်ပြီးဆက်လုပ်သွားမယ်အဲ့တော့ယုံကြည်မှုကိုပိုတည်ဆောက်ပါစီလုံးမှုကိုပို့ပြီးတော့ကြစ်လက်ခိုင်မာအောင်ကြိုးစားပါအရင်အရင်တော့ဒီလက်သမားတမကကိစ္စတွေမှာစိတ်မပါလက်မပါဝေးရှောင်နေကြတဲ့လူတွေပါဝင်လာအောင်စီယုံပါပြီးတော့ကျေးလက်ဖွံ့ဖြိုးရေးအတွက်ကျွန်တော်တို့တက်ကြီးပိုင်းလူတွေမှာအဓိကတာဝန်ရှိတယ်ဒီလေဖွံ့ဖြိုးရေးလည်းလို့ကိုကိုကိုမှရှိနေတဲ့မကောင်းသောညင်မကောင်းသောအကျင့်မကောင်းသောအဖြိုးအဲ့ဒါတွေကိုပြင်ဆင်တာကိုယ့်ကိုယ်လည်းကြိုးစားပါအဲ့တော့ခဏရောက်ခိုက်တရားရုံးရှိမှပဲတရားမျှတတဲ့စကားတွေကိုပြောကြားခြင်းပါတယ်ဦးသိမ်းဝင်းကဆက်ပြီးတော့အခုပုံမှန်ဆက်ချင်းနဲ့ပတ်သက်ပြီးတော့လယ်သမားသမဂ္ဂရဲ့သဘောထားလေးတွေကိုပြောပြပြီးပါဦးဒီလိုမျိုးကျွန်တော်ပြောချင်တာကဗျာကျွန်တော်တို့ဒီလေဖွံ့ဖြိုးရေးဖြစ်ဆက်ဆက်ကျွန်တော်တို့ကဖွံ့ဖြိုးမှုဖိတ်ကြတယ်ကျွန်တော်တို့ဒါကကျွန်တော်တို့အခုမပြောတော့ဘူးဟုတ်ကဲ့ဒီကြားခဲ့တဲ့အကြောင်းတွေအရောပြောမယ်ဆိုဒီနေ့မဆုံးပါဘူးเนาะအဲ့တော့ကျွန်တော်တို့တွေကဒီနေ့နိုင်ငံတော်အစိုးရက2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတာရှိပါတယ်ဟုတ်ပါဘူးခင်ဗျဖွံ့ဖြိုးတိုးတက်သောနိုင်ငံကြီးတည်ဆောက်ရေးသည်တဲ့နိုင်ငံသားတိုင်းတာဝန်ဖြစ်သည်လို့ပြဋ္ဌာန်းထားပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီမြန်မာပြည်သားတွေဒီဒေသဓာတ်ဓာတ်တွေအဲ့တော့ကိုဒေသကိုအရက်တွေဖွံ့ဖြိုးဖို့ကကိုမှလည်းတာဝန်ရှိပါတယ်ဆိုမှာလည်းတာဝန်ရှိပါတယ်တော့ဒါဥရီရလည်းကျွန်တော်တို့ပြဋ္ဌာန်းထားဒါကျွန်တော်တို့အခုဒီအခုကျွန်တော်တို့ဘုံမှဆက်ချက်ဆွဲခံရတဲ့ကိစ္စဟာကျွန်တော်တို့အဲ့ဒီဥပဒေနဲ့နိုင်ငံတော်ချမှတ်တဲ့ဥပဒေနဲ့ဆန့်ကျင်ပြတာဖြစ်တယ်เนาะကျွန်တော်တို့ဘုံမှဆက်ချက်ဆိုတဲ့ကိစ္စဟာကျွန်တော်တို့သိသလောက်ကျွန်တော်တို့နားလည်သလောက်ပါကျွန်တော်တို့လူတဦးတယောက်ကိုမကောင်းပြောမယ်မကောင်းဆိုနော်အဲအဲ့လိုဟာကိုသက်ဆိုင်ရာပုံပေါ်တွေကိုလည်းခွင့်မပြုဘူးဆိုဟုတ်ကဲ့ဆက်ချက်ပြတာနော်ဒါသူတို့ပြောတဲ့ဥပဒေဆိုင်တော့အခုကျွန်တော်တို့ကဒေသမှုမျိုးရေးအတွက်ကိုလုပ်တာလူသူတယောက်ကိုပါလေမကော